အားလုံးမင်္ဂလာပါဒီနေ့မှာတော့အခုကပန်းစီလေးကိုအဖူးနဲ့အရွက်ကလေးတွေလောက်တာကိုပြပေးတော့မှာဖြစ်တယ်ပေါ့နော်အခုအရင်ဆုံးဒီမှာပေါ့နော်ဒီထိတ်ကလေးကိုအတွင်းထဲကိုထိုးထည့်လိုက်မယ်နော်အတွင်းထဲကိုစကနာလေးနဲ့ထိုးထည့်လိုက်မယ်နော်ထိုးထည့်ပြီးတော့ဆိုလို့ရှိရင်ကိုယ်ဒီအစကိုချီတစ်ချောင်းပေါက်ထားလိုက်မယ်နော်ပေါက်ထားပြီးဆိုလို့ရှိရင်ဟို၄စိတ်လောက်ပေါ့နော်၄စိတ်လောက်ကနေစပြီးတော့မှနော်၃ပတ်ပတ်မယ်တစ်ပတ်နှစ်ပတ်၃ပတ်နော်အခုဒီမှာခြီထိုးထားတဲ့ဥစ္စာတွေအောက်ဖက်မှာရှိနေပြီမယ်နော်အဲ့ဒီမျိုး၃ပတ်ရပြီဆိုလို့ရှိရင်ဒီမျိုးနော်ဒီ၃ပတ်အောက်ဖက်မှာနော်ပြီးရင်အခုဒီမှာခလဲလေးကိုထိုးလိုက်မယ်နော်ခလဲလေးကိုနှစ်ပတ်လောက်ထိုးလိုက်မယ်နော်နော်ထိုးပြီးသားပြီဆိုလို့ရှိရင်အခုဒီမလှဘက်ကိုလှန်လိုက်မယ်နော်ဒီမလှဘက်ကနေပြီးတော့မှနော်ဒီမလှဘက်ကနေပြီးမှအခုဒီအပေါ်ကိုဒီလိုမျိုးမဟုတ်ဘဲနဲ့ဒီလိုတစ်စောင်းလေးနော်ဒီလိုမျိုးတစ်စောင်းလေးလှမ်းပြီးတော့ထိုးပြီးမယ်ဘေးလေးကိုနော်တစ်စောင်းလေးလှမ်းထိုးပြီးမယ်နော်ပြီးရင်ဒီထိတ်ကလေးကိုဒီမှာအဖူးလေးနဲ့တူအောင်လို့ဒီလိုစွတ်စွတ်လေးဖြစ်အောင်နော်ဟိုဘက်ဒီဘက်ဖောက်လိုက်မယ်ဒီနောက်မှာတစ်ချက်တော့တောက်လိုက်မယ်နော်ထိတ်ကလေးမှာမလှဘက်ကနေဒီလိုမျိုးလေးနော်ကိုယ်အဲ့ဒါဆိုဒီမှာအဖူးလေးရပြီနော်ဖူးလေးရပါပြီအခုဒီလိုအဖူးလေးရလာပြီဆိုလို့ရှိရင်အရွက်ကလေးတွေလုပ်ဖို့အတွက်ကိုနော်မလှဘက်ကနေပြီးအကိုအနောက်ကိုပြန်သွားမယ်နော်ဘယ်လောက်သွားမလို့ဆိုဒီခုဒီကနေပြီးတော့မှအခုဒီမှာဒီခလဲကောင်လေးကိုနော်ခလဲလေးကိုရောက်အောင်တွားလိုက်မယ်နော်ခလဲကနေပြီးမှဒီအနောက်ကိုဘယ်လောက်ထပ်သွားမလို့ဆိုလို့ရှိရင်၄စိတ်ဒီအဖူးလေးရဲ့အနောက်ကို၄စိတ်သွားမယ်နော်၄စိတ်ရအောင်အကိုတောက်လျှောက်ဖောက်မယ်၄စိတ်လားနော်ဒီလိုဖောက်လိုက်မယ်ဖောက်ပြီးတော့မှခြီကိုဆွဲထားလိုက်မယ်နော်ပြီးလို့ရှိရင်အခုဒီမှာဆိုလို့ရှိရင်ဒီဘက်က၄စိတ်ဒီမှာတစ်လက်မနော်ပြီးတစ်လက်မကိုပြန်ခောက်ဒီလိုမျိုးတစ်ခုနော်အဲ့ပြီးလို့ရှိရင်ဒီဘက်ကနေလေဒီဘက်ကိုနောက်တစ်ခေါက်ပြန်ခောက်လိုက်မယ်ဒီလိုမျိုးလေးမယ်နော်အဲ့လိုမျိုးနော်လက်မူရဆိုတော့အခုဒီမှာဆိုလို့ရှိရင်ခလဲကောင်ကနေပြီးတော့မှနှစ်ပတ်လောက်ပတ်လိုက်မယ်နော်ခလဲကောင်ကနေနှစ်ပတ်လောက်ပတ်ပြီးရင်ဒီမှာအလဲမှာအဲ့နဲ့ဖောက်လိုက်မယ်နော်ဖောက်လိုက်ဖောက်ပြီးဆိုလို့ရှိရင်ကိုဒီမှာဆိုလို့ရှိရင်ဒီထိတ်ကိုနော်တိရွက်ကလေးကိုလေးစွစွလေးဖြစ်နေအောင်လို့အတွက်လူလေးစုပေးထားမယ်နော်စုပေးထားပြီးတော့မှအခုဒီဘက်ဘေးကနေပြီးတော့မှဒီဘေးကနေပြီးတော့မှထိုးမယ်ဒီဘက်တစ်ဖက်ကိုမပါဘူးเนาะဒီအတွင်းနဲ့တစ်ဖက်ပဲပါပဲထိုးလိုက်မယ်ထိုးပြီးတော့ရင်ကိုဒီခလဲရေเนาะဒီခလဲရေဒီဘက်ကပွင့်ချက်ရေအတွင်းဘက်လေးရေပေါ့เนาะ၃ဘက်ပဲဆွဲပြီးတုပ်လိုက်မယ်နော်ဆွဲပြီးဆိုလို့ရှိရင်ဒီမှာကိုဒီမှာတစ်ခေါက်အဲ့တစ်ချောင်းအဲ့တစ်ချက်ထပ်ထိုးပြီးတော့မှတုပ်လိုက်မယ်အဲ့နားလေးမှာနော်ခုဒီမှာဒီမျိုးလေးရသွားပြီနော်အဲ့နောက်ထပ်တစ်ခုထပ်လုပ်မယ်ဆိုလို့ရှိရင်အဲ့လိုပဲကိုအခုဒီမှာဆိုလို့ရှိရင်ဒီနားနေပြီးတော့မှအကူဒီပွင့်ရဲ့နောက်ကို၄စိတ်လောက်ကြည့်ပေါ့နော်
4စိတ်လောက်ထိအကူထုတ်ထားပေးမယ်နော်4စိတ်လောက်မှထုတ်ထားပေးမယ်လို့ရှိရင်တက်လက်မပေါ့နော်တက်လက်မကိုဟိုခောက်လိုက်မယ်ဟိုဘက်ဒီပဲနော်နှစ်ပြန်ခောက်လိုက်မယ်နှစ်ပြန်ခောက်ပြီးတော့ပြီဆိုလို့ရှိရင်နော်အချီပတ်မယ်နှစ်ပတ်လောက်နော်အချီနှစ်ပတ်လောက်ပြီးတော့ဆိုရင်ခက်လေကောင်မှာထိုးလိုက်မယ်နော်တစ်ချက်ထိုးလိုက်မယ်ထိုးပြီးသွားပြီးရင်ဒီတက်ရကလေးတွေကိုဒီအရှိမလာပြီးတော့မှာပေါ့နော်ကတ်နေအောင်လို့ဒီခက်လေကောင်နေပြီးတော့မှာလာပြီးတော့မှာဒီပွင့်ချက်လေးရဒီပဲပေးဒီပေးလေးနော်ဒီဘက်အချက်ပေါ့နော်ဒီဘက်အချက်ကိုထိုးမယ်ထိုးပြီးတော့မှဒီခက်လက်ကောင်မှာဒီဖက်လေးရဲ့ဒီအလဲရဲ့ဒီဗဒီယာလေးရဲ့နော်အဲသုံးခုကိုဟိုချီလေးတုတ်လိုက်မယ်နော်အဲ့လိုဆိုရင်ရပြီဒါဆိုလို့ရှိရင်ဖူးလေးနဲ့နော်အပွင့်လေးတွေလောက်တဲ့ပုံစံကဒီလိုလေးလောက်ရမှာနော်အခုအများကြီးတော့လုံးမပြတော့ဘူးဗီဒီယိုကြာနေမှာဆိုလို့အောက်မှာလည်းဒီပုံစံတိုင်းပဲဆက်ပြီးလောက်တော့လို့ရတယ်နော်အဲ့တော့လောက်တဲ့အခါမှာလည်းအခုညီညီလေးဖြစ်အောင်လို့ပေတံလေးနဲ့ချိန်ပြီးတော့လုပ်ပြီနော်အခုတော့ဒီတစ်ခွက်ကျတော့ဒီတိုင်းပဲလုပ်ပြလိုက်တာဆိုတော့ကျတော့နည်းနည်းကြီးသွားတယ်နော်အဲ့တော့ဒီလိုမျိုးလေးတွေပေါ့နော်အဖူးလေးနဲ့အပွင့်လေးတွေလုပ်လို့ရပါတယ်အားလုံးပဲလိုက်လုပ်ကြည့်ပါနော်